လူသိများဖို့လွယ်ဆိုတာညီမရဲ့ကျွန်တော်တို့မြို့ရွာလေးတရွာပဲထားပါတော့ကျောက်ရွာလေးရောက်มาနေတယ်ရွာလေးမှာနေတဲ့လူတွေရဲ့အိမ်တိုင်းကိုညီမနာမည်သိချင်မှသိမယ်ရဲရွာမှာအယူမတယောက်ရှိတယ်အဲ့အယူမတယောက်တရွာလုံးသိတယ်တရွာလုံးသိတယ်ဒါအယူမစီဆယ်လီပဲဒါအခုပြောတာဒါအရင်ကျေးဆုံးအခုကဥပမာနဲ့ပြောတာလေရွာတရွာမှာအယူမကိုနာမည်ပြောရတယ်တရွာလုံးသိတယ်တဘောပေါ့လားဖះတရားလုပ်တဲ့လူကိုနာမည်ပြောရင်သိချင်မှသိမှာဆိုတော့ဒါဒီအယူမတယောက်ဒီခုခေတ်လို့ပြောတော့ဆယ်လီလည်းဖြစ်နိုင်တာပဲဆိုတော့အနုပညာနဲ့ပတ်သက်ပြီးနာမည်ကြီးတာလေလူတွေရှိတယ်တကယ်တော်လို့နာမည်ကြီးတဲ့မကြီးစရာတွေစာရေးစရာတွေအစိုးတော်တွေရုပ်ရှင်မင်းသားတွေဓာတ်ရိုက်တာတွေဓာတ်ရိုက်တွေတကယ်တော်လို့နာမည်ကြီးတာဒါတွေလည်းတခုမှမတက်ဘူးမတော်ပဲနဲ့ထင်ပေါ်ကျော်ကြားကြရင်တော့ဆယ်လီဖြစ်မှာပဲကျွန်တော်ရဲ့ဆရာနှစ်ယောက်စာရေးဆရာဆရာဆောင်းဝင်းလည်းကဆရာဥောက်ဆောင်ဝင်းနှစ်ယောက်လုံးနော်သူတို့နှစ်ယောက်ရဲ့ပွဲကိုဖိတ်တယ်တဲ့ကျွန်တော်မရောက်ရအောင်လာတာပါလာပြီးကျွန်တော်လည်းအမှန်တော့အလုပ်တွေသွားနေတဲ့ဂျားရီကနေခုနအမှတ်တရစကားပြောလာတယ်ကျွန်တော်ပြောထားပါတယ်အခုလည်းသွားမယ့်အလုပ်တွေရှိပါတယ်ဒါပေမဲ့ဆရာတို့အတွက်ကျွန်တော်ပကြီကားတွေကြီးဖို့အခုလာရင်းနဲ့အင်တာဗျူးလေးအမှတ်တရလုပ်ပေးဖြစ်တာပါပကြီတွေဂီတတွေစာပေတွေရုပ်ရှင်တွေအကုန်လုံးကတခုစီတီးကြသွားလဲသွားကြတယ်လို့ဆက်ဆက်နေကြတဲ့အနုပညာရှင်တွေဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုကျွန်တော်တို့လုပ်တဲ့အနုပညာစီ90ဒီဂရီမှန်တယ်ဆိုရင်အားလုံးပေါင်းလိုက်360ဒီဂရီ white ဖြစ်သွားမှာပဲနော် whiteတလောကလိုမြင်တဲ့အခါကျခုနပြောသလိုစာပေနဲ့ပကြီနဲ့ချိန်တာစီ180ဖြစ်မယ်ပကြီနဲ့ရုပ်ရှင်နဲ့ချိန်တာစီ80တဲ့တိုးအဲ့လိုမျိုးတော့အားလုံးပေါင်းလိုက်ရင်ကျွန်တော်အနုပညာအမြင်မှာပို့ပြီးကျယ်ပြန့်သွားတာပေါ့အဲ့တော့ဒီလိုပကြီဆွဲတယ်စာရေးဆရာတယောက်ကပကြီဆွဲတယ်ဆိုတာသူ့ရဲ့အမြင်ကနေထပ်ပြီးတော့နောက်ထပ်အမြင်တစ်ခုကူးတာလေဆိုတော့ကျွန်တော်တို့ကဒါကိုဝမ်းသာအားရကြိုးစားမှဖြစ်တယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းအလုပ်တွေအများကြီးလုပ်နေတဲ့လူဖြစ်တဲ့အခါမှာကိုချင်းစားတယ်တကယ်တော့ဘယ်အရာမှမလွယ်ဘူးပေါ့နော်အဲ့တော့တစ်ခုမပြီးဘဲနဲ့တစ်ခုကူးလို့မရအောင်တစ်ခုပြီးပြပြီးငါဒီလောကမှာအောင်းနိုင်ပြီးဆိုကိုယ့်ကိုယ်ကိုဆုံးဖြတ်နိုင်မှာနောက်တစ်ခုကူးနိုင်ပါလေဆိုတော့အဲ့လိုမျိုးအနုပညာကိုဟိုဘယ်လိုပြောမလဲတစ်ဖက်ကန်းခက်တယ်လို့ကိုယ့်ကိုယ်ကိုပေါ့နော်သူများတော့မပြောပါဘူးယုံကြည်တယ်ဆိုရင်တော့နောက်အလုပ်တစ်ခုလုပ်ကြပါတယ်ကိုလုံးတင့်လုပ်လိုက်တာကိုလုပ်ပြီးပြီလို့ယူဆတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးလုပ်ကြတဲ့အခါမှာအနုပညာတွေကပူပေါင်းဆက်ဆက်တဲ့ဖန်တီးတဲ့အလိုမျိုးတွေလုပ်ကြတဲ့အတွက်ကျွန်တော်ကဆရာတို့ရဲ့အတူယူပြီးကျွန်တော်တို့ကိုယ်တိုင်လည်းခုလိုပြပွဲတွေမလုပ်ဖြစ်ပေမဲ့ကျွန်တော်တို့တိထားတာလေဝိုင်းပြီးပြန်လဲဝေမျှရင်းနဲ့လူတွေအမြင်ကျယ်လာအောင်နောက်လူတွေအမြင်ကျယ်လာအောင်ကျွန်တော်တို့ကူညီပြီးတော့ဒီလိုပွဲမျိုးလေးတွေကိုတက်လဲတက်တယ်အတွေ့အကြုံလဲယူတယ်နောက်ထပ်ပြီးတော့လုပ်မဲ့လူတွေလည်းကြိုးစားပါတယ်လို့ပြောချင်ပါတယ်လူသိများဖို့လွယ်ဆိုတာညီမရဲ့ကျွန်တော်တို့ရွာလေးတရွာပဲထားပါတော့ကျွန်တော်တို့နေတဲ့ရွာလေးတရွာပဲထားပါတော့ကျွန်တော်ရွာမှာမတော့နေတာမဟုတ်ပါဘူးကျွန်တော်ရန်ကုန်မှာမြို့သားပါကျွန်တော်ရွာလေးရောက်မှနေတယ်ရွာလေးမှာနေတဲ့လူတွေရဲ့အိမ်တိုင်းကိုညီမနာမည်သိချင်မှသိမယ်ရဲရွာမှာအယူမတယောက်ရှိတယ်အဲ့အယူမတယောက်တရွာလုံးသိတယ်တရွာလုံးသိတယ်ဒါအယူမစီဆယ်လီပဲဒါအခုပြောတာဒါအရင်ကျေးဆုံးအခုကဥပမာနဲ့ပြောတာလေရွာတရွာမှာအယူမကိုနာမည်ပြောရတယ်တရွာလုံးသိတယ်တဘောပေါ့လားဖះတရားလုပ်တဲ့လူကိုနာမည်ပြောရင်သိချင်မှသိမှာဆိုတော့ဒါဒီအယူမတယောက်ဒီခုခေတ်လို့ပြောတော့ဆယ်လီလည်းဖြစ်နိုင်တာပဲဆိုတော့အနုပညာနဲ့ပတ်သက်ပြီးနာမည်ကြီးတာလေလူတွေရှိတယ်တကယ်တော်လို့နာမည်ကြီးတဲ့မကြီးစရာတွေစာရေးစရာတွေအစိုးတော်တွေရုပ်ရှင်မင်းသားတွေဓာတ်ရိုက်တာတွေဓာတ်ရိုက်တီးတကယ်တော်လို့နာမည်ကြီးတာဒါတွေလည်းတခုမှမတက်ဘူးနာမည်ကြီးတယ်ဆိုရင်အခုကခုနပြောသလိုရွာထဲမှာနာမည်ကြီးတဲ့လူမျိုးမျိုးရှိတယ်ပုံမှန်လူနဲ့ပိုတော်တဲ့လူတွေလည်းရှိတယ်ပုံမှန်သူနဲ့ပိုပြီးတော့မတော်ပဲတဲ့နာမည်ကြီးတဲ့လူတွေရှိတယ်ဒါကတော့အရင်ခေတ်တည်းကဆယ်လီဆက်စကလုံးသာမသုံးတာမျိုးစုံရှိတာပဲနောက်ဆုံးဈေးတဲ့အကောလို့ရက်ကွက်တွေမှာမဟုတ်អော်ရောင်းတယ်မုံရောင်းတဲ့လူထဲမှာတော့အတန်ကောင်းတဲ့လူကိုသိတယ်လို့မျိုးခုနပြောသလိုရံပြည့်တဲ့လူတွေသိတာပဲဒါတော့နည်းနည်းပါးပါးထူးခြားမှုတခုရှိရင်တော့ဆယ်လီဖြစ်တာပါပဲလို့အခုပြောချင်ပါတယ်အကောတော့ဂီတကိုချက်တာလေအခုစာပေကိုချက်တာပကြီးကိုချက်တာဟုတ်ထင်ပေါ်ကြောကြားမှုကိုချက်တာမဟုတ်ဘူးအခုပြောတယ်လူတိုင်းကိုအဲ့လိုဖြစ်စေချင်တာလေထင်ပေါ်ကြောကြားမှာမပူနဲ့ညီမလူဆိုပညာသာကျိုးသာညီမအားလုံးကထင်ပေါ်ကြောကြားမှာပဲသူ့ပညာနဲ့သူသာတော်အောင်လို့မတော်ဘဲနဲ့ထင်ပေါ်ကြောကြားကြည့်ရင်တော့ဆယ်လီဖြစ်မှာပဲတော်ကြည့်တယ်တော်အောင်လို့လေခုနပြောတယ်ဘောရှောက်လမ်းပေါ်မှာရှောက်ပြီးပြန်တက်ဟိုဘက်ခိုးဘက်ဒီဘက်ရှောက်တော့ပညာလို့အခုကမပြောချင်ဘူးမဟုတ်ဘူးလို့လည်းမပြောချင်ဘူးသူ့ပညာရှိရှိပဲဒါပေမဲ့ဒါကြီးတခုလုံးနဲ့ဘဝတခုလုံးအောင်မြင်သွားပြီဆိုတော့သူအိမ်အောင်ကြပြီခလေးရှောက်အောင်မြင်ဘဝမှာအဲ့ရှောက်လမ်းပေါ်ပြောင်းပြန်ရှောက်လေနောက်ပြန်ရှောက်ဘယ်သူလာကြည့်မှာလဲပျော်ရွယ်မှုနဲ့ရင့်ကျက်မှုကြားထဲမှာပညာဆိုတာရှိတယ်လေပျော်ရွယ်မှုကတော့ဘာလို့လို့အားပေးကြတာပဲမင်းသမီးတယောက်အိမ်အောင်ကြွားသွားဆိုရင်အားပေးတဲ့ပြည့်တဲ့ရောက်သွားနိုင်တယ်လေသူတကယ်သာပညာတော်ရင်မိုးမမြအောင်လို့လို့ဟိုဆွဲဆုံရအောင်တရုတ်ဆောင်နိုင်တယ်ထားပါတာသူအားပေးမှာပဲအပြိုဖြစ်လို့အားပေးတယ်ဆိုရင်ဒါသူအမှုပညာအားပေးရမဟုတ်ဘူးသူရဲ့နှုတ်ပြမျိုးဟိုအားပေးတာဖြစ်တဲ့အတွက်အခုကတော့အတက်ပညာပိုင်းမှာစူးစမ်းနေခြင်းနဲ့ဟိုမဟုတ်တာတွေကိုပြိုင်တဲ့အလုပ်တွေကိုအခုတော့အားမပေးချင်ဘူးအဲ့ဒါနဲ့ဆယ်လီဖြစ်တယ်အောင်မြင်တယ်ဆိုလဲအခုတော့ဟိုဘယ်လိုပြောမလဲကဲ့ရဲ့တယ်လို့သဘောမထားဘူးပေါ့အခုဘက်ကလူတွေတော့အဲ့ဒီလမ်းကိုမသွားစေချင်ဘူးမအောင်မြင်တာဘာမှမဖြစ်ဘူးအမှုပညာကိုချစ်စေချင်တယ်အကိုတို့ကမပတ်သက်တဲ့အမှုပညာရှင်အစ်စ်တွေအများကြီးထွက်ပါတယ်အခုလည်းတွေးရပါတယ်တော်လည်းတော်ကြပါတယ်နာမည်ကြီးွားလည်းအခုမူရိတာပွားပါတယ်
ဒါပေမဲ့ခုနပြောသူနာမည်ကြီးတဲ့နောက်မှာဒီပတ်ဆံဆိုတာပါလာပြီလေသူတို့ကမရင်ကျက်သေးတဲ့အချိန်မှာအကိုတို့ရင်တော့ကြာအကိုတို့ကထိန်းချုပ်မှုအောက်မှာရှိတယ်အဆိုတော့ဆိုတော့ဆက်ရှိုးတစ်ခုတော့ငားပြီဆိုရင်အကိုတို့ဒီပိုင်းသမောင်းနေရငားကြတာမှရင်အကိုတို့ကဈေးဘလောက်ရှိလဲဆိုရင်ဥမာခိုင်တူဘလောက်ဆိုရင်ကိုချစ်ကောင်းဘလောက်သူတို့အားလုံးရဲ့ rate တွေကိုအကိုတို့ကထိန်းပေးရတယ်တဲ့တော့အကိုပြောတဲ့ဘောအဲ့တော့ဖွဲတဲ့ဘက်ငားရင်အောက်ကလူကအပေါ်ကလူကြော်လို့မရအောင်အဲ့လိုပဲ senior ဆိုတော့လေအကိုတို့တပါရှိတဲ့ဝါရှိတဲ့လူက musician တွေကထိန်းထားတာကောနမကြီးဆိုတော့ဆိုနောက်ပါနေရမယ်နည်းနည်းအိမ်ဖြစ်ဆိုလို့ဆိုရှေ့သွန်းထွက်ကမယ်အလဲမှာညှက်မယ်အကိုတို့ကဒါတွေကအကိုတို့စားပြီးနေတဲ့ဘာနဲ့ထိန်းထားတဲ့ခါကျကုန်စည်နှုံးလို့ပေါ့အကိုတို့က limit ထိန်းထားတဲ့ခါကျအကိုတို့က development က guide to development ဖြစ်သွားတယ်တက်တဲ့လူကလည်းဟိုအခုမှပေါက်တဲ့လူကလည်းနောက်အလူကြီးမစော်ကားရဲဘူးမကြော်ရဲဘူးဈေးလည်းမတရားမတောင်းရဲဘူးဘာကြောင့် TY ကအလဲချုပ်ထားတာဟုတ် TY ချုပ်တဲ့ခါ तू ကပြောလိုက်မယ် TY မဖြစ်နိုင်ဘူးဆိုရင်အကိုတို့ကအမင်းပြောတဲ့စီကအယံများတယ်ငါတို့လက်ရှိမှာလူတဲ့လူတော့ဒီလောက်မယူဘူးမင်းလည်းမယူသေးဘူးတောကျင်တော့အကိုတို့ကငားပေးတာဟုတ်အဲ့လိုမျိုးပဲ TY kick ကိုချော်ပြီး CD နဲ့ဆိုရဲခေရောက်လာတဲ့ခါမှာသူတို့တိုက်တာဈေးပြောခွင့်ရှိသွားတယ်။အဲ့တော့ခုနကပြသဘာဝလေးဝါးလေးကိုသူတို့မဆောက်တော့ဘူး။သူတို့ကဘယ်လောက်ရမှဆုံမယ်ဘယ်လောက်ရမှဆုံနေငှားရင်းနဲ့ဈေးဘွက်ကအကိုတို့ကိုချော်ပြီးတော့သူတို့သွားတာဒါလည်းသူတို့ကသူတို့လွတ်လပ်ခွင့်ဖြန်တီးခွင့်ရှိတယ်။ပြဿနာမရှိပါဘူး။ဒါလည်းသူပုစံသူတို့ယူလာအကိုတို့နဲ့မဆိုင်ပါဘူး။ဒါပေမဲ့ကြာလာတော့ဘာဖြစ်လဲဆိုအဲ့ဒါကြီးဈေးဖြစ်သွားတဲ့ခါကျတော့အဖွဲ့အစည်းနဲ့ပြန်လှုပ်လှုပ်တဲ့ခါကျတော့ကမောက်ကမောက်နဲ့ဖြစ်ကုန်။သူတို့ပြောတဲ့ဈေးကတကယ်စုံနေတဲ့တပိုင်းဝိုင်းဟိုတည်းရတာတတိသူပြောတာတွေ့ရလေသူ့ရှင်ဆိုတဲ့လူကသူ့ရဲ့ပို့ပြီးတော့ဈေးပို့တောင်းတယ်ပြည်ဒါပဲဆိုရဲဆိုဒါမျိုးကြတော့မဖြစ်သင့်ဘူးဟိုဖွံ့ဖြိုးတိုးတက်မှုမှာမညီမျှဘူးပေါ့နော်ငါတို့ဒီအစိုးရနာမည်ကြီးအောင်လုပ်လေသူငါတို့ဒီလှုပ်တယ်မလှုပ်ထိုက်ယဉ်ကျေးမှုရောငါတို့ရဲ့လိုက်နာမယ့်စီကံရောတဘာဝရောမကြော်သင့်ဘူးလားငါတို့ဒီလိုညာသင့်လားနောက်တော့ဂီတလောကရဲ့ဘလာဘာဖြစ်နေလဲပျက်စီးနေလားငါတို့အလုံးတယောက်စာတောင်းလိုက်တာရုပ်ရှင်လိုပေါ့နော်မင်းသားတယောက်ပေးလိုက်တာဇကာကြီးတစ်ခုလုံးကုန်ကြစေခဲ့ဟိုဆယ်ပုံပို့လိုက်ရင်အော်အပုံတရားမှာ60လောက်ပေးလိုက်ရင်ကျန်တဲ့ပတ်စံ10သိန်းနဲ့လောက်နဲ့ရိုက်ရင်ရုပ်ရှင်အကောင်းဆုံးထွက်တော့လေဆိုတော့အဲ့လိုမျိုးမြတ်မြတ်တတစဉ်းစားနေခြင်းနဲ့ show တွေဖွံ့ဖြိုးတိုးတက်တယ်ဆိုတော့ contract မှာရှိတဲ့ပတ်စံအားလုံးဝင်မြယူပါလေအခုကမဟုတ်ကျွန်တော် CD နဲ့ဆိုမယ်ဘယ်လောက်ရပြီးရောကျွန်တော်ဘယ်လောက်ရပြီးရောဆိုတော့သူ့တကူကောင်းလုပ်တဲ့အတွက်နဲ့အမှုပညာမှာအကုန်လုံးဖွံ့ဖြိုးတိုးတက်မှုနောက်ကျတယ်လို့အခုမြင်ပါလေအဲ့တော့နာမည်ကြီးလာကြီးပါလူလည်းနာမည်ကြီးစိတ်သက်လည်းနာမည်ကြီးဖို့လိုပါတယ်ရင့်ကျက်မှုလည်းဖွံ့ဖြိုးတက်မှုလည်းကြီးဖို့လိုပါတယ်ကိုတောင်တက်တကူကောင်းလုပ်တဲ့လူတွေများလာရင်တော့အမှုပြန်လောကကတော့သူ့တော်ပဲကောင်းမှာ channel လူတွေကောင်းမှာမဟုတ်လေ channel လူကောင်းမှာမဟုတ်ဆိုသူတောင်တက်လည်းရက်တည်လို့ရမလားဆိုတော့သူတောင်တက်လည်းမဖြစ်ပါဘူးအခုပြောအားလုံးညီမှာဖြစ်မှာဖြစ်တဲ့အတွက်အခုတို့ကတော့နောက်ပေါ်တဲ့ကလေးတွေကိုအဲ့လိုမျိုးအသိဉာဏ်အတွေးခေါ်ဂိုင်းသူတိုးတက်စေချင်တယ်တင်မှာကိုဘလောက်ရရဟာဘလောက်ရငါကျွန်တော်ပေးတဲ့လူကပေးနေတာပဲဆိုတော့ပုံစံမျိုးတော့ပြောလို့ရတယ်ဒါပေမဲ့ပေးတဲ့သူစီပေးခြင်းတယ်သူယူသင့်တယ်တကယ်အနှုတ်တွေဆက်ဆက်လုပ်တဲ့ခါမှာလည်းဟိုအမှန်တရားပြောရင်ကွာအချိန်ရတာတစည်းတကယ်လို့လားတစည်းတော့ဖြစ်တယ်နော်တက္ကသိုလ်ကလုံးအချိန်ပဲထင်တော့အကိုရောအချိန်မဟုတ်ဘူးလေတဲ့မှာတက္ကသိုလ်ကလုံးယူတဲ့လူတွေရှိတယ်သူယူလို့လူပေးသလိုရတယ်မယူတဲ့လူကြလားတောင်းရင်အကိုရောဟဲ့လူမားနေပြီလို့ပြောပါမောနော်အဲ့လိုပြောချင်ပါဘူးအကိုရောဂီတအစည်းအဝေးမှာရောဒီဝါမှာ live နဲ့အချိန်မှာရောသူတို့ကဟိုဘောနော် limit လေးတွေရှိပါတယ်တစ်ချက်တစ်ခုမဝယ်ဘဲနဲ့ကိုယ့်အောက်တင်မယ်ဆိုအိမ်မှာဂီတလေးနဲ့ဒီပြီးအပျော်တီးတာပြီးတင်တာကိုမဝယ်ချဘဲနဲ့တင်းဆရာကြီးလည်းလွတ်ပေးထားတာရှိပါတယ်ဘာကြောင့်လဲဆိုတော့ဒါကဟိုတကူရေဖြောပြပြပေါ့နော်အခုတို့ကိုဗစ်ကာလာတော့ကလည်းကိုယ့်အိမ်မှာကိုဆိုကြထီးကြရလေးရှိတဲ့ခါကျဒါကိုပတ်စပ်လိုက်ကောက်ရင်လည်းပြဿနာတက်ဦးမယ်ဆိုတော့အဲ့ဒီမှာမှသူ့ရဲ့ quality ပေါ့ keyboard နဲ့ TV ဆိုတာမှန်မယ်အဲ့ keyboard နဲ့တကယ်တီးရလားတကယ်ဖုန်းနဲ့ဖန်တာလားစရူမှာသွားတင်တာလား playback လားဆိုတော့အဲ့မှာခွာသွားပြီလေတချို့ကကြတော့အဲ့လိုမျိုးဟိုလိန်တာပေါ့ကွာသူကပြည့်တဲ့အားရစေချင်တော့တကယ် story မှာသွားတွင်းလိုက်တယ်အပီတင်ပြီးတော့ keyboard လေးတီးသူဟန်ဆောင်တယ်ဒါမျိုးကြတော့တကယ်အတတ်ပညာရှင်ကစစ်လိုက်ရင်ပေါ်ပါတယ်တဲ့မှာအဲ့လိုမျိုးကြတော့ခုနပြောသလိုဂီတလောကကိုဟိုကြော်တာပေါ့သူကကြော်နီးတင်ပြလိုက်တာပေါ့မဝယ်နဲ့ငါတို့ကြော်နီးရှိတယ်ဆိုအဲ့လိုမျိုးကြော်တာကြတော့မသိတော့ပါဘူးဘာလို့တေးရီဘက်ကလည်းမမှားဘူးသူတို့နော်ပြီးနာမည်ရလာပြီ viewer များလာပြီ viewer ထားပါတော့ဟို1 million လောက်ရှိလာပြီဆိုရင်တော့တေးရီကိုပေးလို့ပေးရတော့မှာပဲသူပြောတဲ့နာဘယ်လောက်ရှိမှာလဲလူကြီးအလုံးစုံ 1K ပေါ့ 2K ပေါ့ဒါတော့အပြောနော်ဆိုတော့အဲ့လိုမျိုးတွေဖြစ်လာရင်တော့တေးရီနဲ့ညှိတင်တယ်လို့အခုထင်ပါတယ်နောက်ပြီးတော့ तू တင်နေတဲ့ channel ဒီပတ်စံရတဲ့ channel ဖြစ်ရင်တော့ပတ်စံတေးရီကိုပေးလို့ပေးရမှာပါအဲ့လိုမျိုးကိုတို့ကတော့ဟိုတကူတော်တယောက်တည်းတီးလို့ဟုတ်ဘလို့ပြောမယ်အချမ်းလို့လည်းပြောလို့ရသလိုအချောလို့လည်းပြောလို့ရပါတယ်တပည့်သူကလိန်လို့ရမယ်အခုတို့တော့လိန်လို့မရပါဘူးဘာလို့အခုတို့ကကွန်ပျူတာဝေ့ဖ်တွေကိုကွန်ပျူတာပေါ်တင်လိုက်ရင်တန်းပေါ်လေသူတို့မှာစတရီလုပ်ထားလားတကယ် live ဆိုရင်ဘေးကအတန်နေပါမယ်ငှက်တန်နေပါမယ်လူတန်နေပါမယ်ဒါမျိုးမပါဘဲနဲ့ stream မှာသွားသွင်းပြီးတော့ playback လို့ခေါ်တာပေါ့ဒါမျိုးကြတော့လှုပ်ရှားတာလို့အခုကသတ်မှတ်ပါတယ်အဲ့လိုမျိုးဖြစ်လာခဲ့ရင်တော့သူတို့ရှုံးပါတယ်အစိတ်ပြက်တယ်ဆိုပြေးသက်တယ်ကိုကျွန်တော်ပြောချင်တဲ့တစ်ခုကတော့ကျွန်တော်တို့ခုဆိုင်မှာရေတန်းနေရောင်းတယ်လို့ပေါ့ဗျာရေတန်းနေကိုကြိုက်တဲ့တစိမ့်ဝဲတော့ကြီးလိုက်လေအုပ်ရည်နဲ့ပါတယ်ရေတန်းအုပ်ရည်နဲ့ပါပါပဲရေဦးတစိမ့်ပါတယ်လို့ပါပါပဲခုနကပြင်သက်ကလာတဲ့ရေတန်းနေဈေးကြီးကြီးမယ်ဗျာတကယ်ရေအစ်စ်ပေါ့နော်အဲ့လိုမျိုးတွေရှိတဲ့ခါကျတော့ဟိုထမင်းသွားစားတဲ့အချိန်မှာရေခဲကြီးထူထည့်ရောင်းတဲ့ရေခဲကြီးလည်းရှိလာပဲဆိုကိုကရွေးချယ်ဖို့လိုပါတယ်ကိုကစိတ်ပြတ်တယ်ဆိုတာဒါသမျှအားလုံးကိုအကူအကုံနားထောင်ပြီးတော့ကျွန်တော်အကုံလုံးကိုကြိုက်တယ်ဆိုတဲ့လူပြောတော့စိတ်ညစ်နိုင်တယ်တကယ်ပြည့်တဲ့တရားကိုသူယုံကြည်ပြီးတော့သာနားထောင်ပါတကယ်သူ့အမှုပညာကိုယုံကြည်တယ်
စိတ်ချတယ်ဖန်တီးတဲ့လူကဖန်တီးတဲ့လူပညာတော့ဘယ်တော့မှမမပါဘူးအခုပြောရဲဆိုအခုတို့လည်းအဲ့လိုပဲနိုင်ငံเจ้าမဆိုထွက်သမျှခွေမဝင်နိုင်ဘူးထားပါတော့ဂျိုးဆက်စတရာနီတို့စတီဘိုင်းတို့တော့မက်ဆိန်တို့ကိုတို့ကြိုက်တဲ့ကိတ္တသမားတွေပေါ့နော်ဟိုပေါ်ကီဘယ်တို့ရီချီကိုဇန်တို့သူတို့တီးတာဆိုအခုဝယ်တယ်ဘာကြောင့်သူတို့တီးတာအခုဒါလည်းရောက်တယ်လေသူများတီးတာဒါလည်းမရောက်ဘူးလေဆိုအခုကြိုက်တာကိုကိုဝယ်ဘယ်တော့မှမခံစားပါဘူးအဲ့တော့လူပညာကိုစိတ်ရက်တဲ့သူတွေကလည်းပြောချင်တာရှိသမျှအရာအလုံးကိုလိုက်နာမထောင်ပါနဲ့သူတို့ကြိုက်တာတခုပဲနားတော့မှာသူဘာလိုင်းကြိုက်လဲကိုကိုရှင်ကိုကိုတိုင်းဘာကြိုက်မှမသိဘူးဆိုတော့ဒါသူ့ကိုသူ့မှာလဲ flight fair ရှိပါလေအခုပြောသလိုဟိုပုတ်စာမှားနေအဖြစ်ထုတ်လို့မရပါဘူးအဖြစ်မှားတိုင်းပုတ်စာမှန်တယ်လို့ပြောလို့မရပါဘူးဆိုတော့ညီမမေးသလိုသူကိုတိုင်းဒီဘာမှန်းကြိုက်မှမသိဘူးလာသမားအကုန်လုံး Facebook မှာပေါ်သမားအပျော်တန်းနဲ့နားထောင်နေဟိုတကယ် professional နဲ့နားထောင်နေရောထွေးကုန်ပါပဲလေဒါဆိုရင်တော့သူဒီသူကြိုက်တာတခုစစ်စနစ်ကြကြနားထောင်မှုတော့လုံမယ်လို့အခုမြင်ပါတယ်အခုတို့ကတော့ဘသူကိုပဲတီတီဘသူကိုပဲဆိုဆိုဘသူပဲအခုတို့ကူညီကူညီအခုရဲ့စိုင်းထိုးလောက်တဲ့အလူပညာတခုတော့အခုအမြဲတမ်းထည့်ပေးပါတယ်ဒါကြသမိုင်းမှာပေါ်လာပါလိမ့်မယ်အခုလို့လို့ပေါက်တက်ခဲ့ဖြစ်သွားရဆိုတာကိုထင်တဲ့လူရှိနိုင်ပါတယ်ဒါပေမဲ့အဲ့ထင်တဲ့လူဒီသူ့အမြင်ကို10နှစ်လောက်စောင့်ကြည့်ပါလို့အခုပြောချင်ပါတယ်ဘာကြောင့်လဲဆိုအခုဒီဖန်တီးရတာအချိန်အကြာကြီးကြိုးစင်းစားပါတယ်ပြောချင်တဲ့သဘော10တန်းတစ်ကလေးတယောက်လည်းနားထောင်လို့ရမယ်ပေါ်ပုတ်ခါကြီးတယောက်လည်းနားထောင်လို့ရမယ်အပျော်တန်းလမ်းမှာဟိုမြင်းလဲမောင်းသွားတဲ့ကလေးတွေမုတ်တဲ့ရောင်းတဲ့ကလေးတွေပြဆက်ပြားမှလည်းဆွဲဝအောင်လိုရတဲ့ခါကျတော့တယောက်တယောက်အကြိုက်ရှင်းမတူနိုင်ပါဘူးပေါမုတ်ခါကြောက်လို့ရင်မုတ်တဲ့ကတော့စိတ်ညစ်ပါပဲမုတ်တဲ့ကြောက်လို့ပေါမုတ်ခါတော့စိတ်ညစ်ပါပဲဆိုတော့အဲ့လိုမျိုးသွားတဲ့အချိန်မှာငါတို့ဒီပေါမုတ်ခါအတွက်တီးတဲ့အချိန်မုတ်တဲ့ကြောက်ရမယ်ဆိုပြီးအခုမလုပ်ပါဘူးမုတ်တဲ့ဒီလမ်းမမှာအချိန်မောင်းရောင်းတဲ့လူဒီဒီတစ်ချိန်ကနားမလည်ဘူးပြောရင်သူ့စိတ်ဆိုးကြအကြောင်းမရှိဘူးသူဒီအချိန်မောင်းရောင်းတဲ့လူနားတော်မယ်တစ်ချိန်ပဲနားတော်တင်တာပေါမုတ်ခါတွေနားတော်တင်တဲ့တစ်ချိန်အတတ်ပညာရှင်အမြင့်ကြီးတဲ့နားတော်တဲ့အချိန်ကိုသူနားမတော်နိုင်ဘူးလို့အခုထင်ပါတယ်အဲ့တော့သူတို့ဘက်ကလည်းပုတ်စာမှန်မှန်တွက်နိုင်အောင်ပုတ်စာမှန်လားမမှန်လားအရင်ဖြေကြည့်ပါပြီးမှအဖြေထုတ်ပါပုတ်စာအမှားယူထိုင်ပြေထုတ်ပြီးတော့ငါတို့အဖြစ်မထုတ်ဆိုရင်ဒါဒီအဖြစ်မမှန်တာမဟုတ်ဘူးပုတ်စာလည်းမမှန်ပါဘူးလို့အခုကနောက်ဆုံးအနေနဲ့ပြောချင်ပါလေအားလုံးသတိထားပြီးတော့ဂီတကိုစမ်းစစ်ပြီးနားထောင်ကြပါလို့ပဲအခုပြောချင်ပါတယ်ချေးဇူးတင်ပါတယ်